မင်္ဂလာပါအခုဗီဒီယိုလေးမှာတော့ Excel မှာ full name ပေါ့နော်နာမည်အပြည့်အစုံထဲကနေပြီးတော့ first name middle name last name တွေကိုအလွယ်ကူဆုံးနည်းလမ်းနဲ့ဘယ်လိုမျိုးခွဲထုတ်လို့ရလဲဆိုတော့ပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့အခုဒီမှာဆိုလို့ရှိရင်ရွှေဝင်းပေါ့နော်ဒီနာမည်တွေကနေပြီးတော့ first name ကရွှေပေါ့အရင်ဆုံးကိုလိုချင်တဲ့ပုံစံ pattern လေးတစ်ခုကိုအရင်ဆုံးရိုက်ပေးရမယ်အဲ့တော့ SHWE ရွှေဆိုပြီးတော့ရိုက်မယ်ပြီးတော့ရင် enter တစ်ချက်နှိပ်မယ်ပြီးရင် keyboard ကနေပြီးတော့ control နဲ့ E နဲ့ကိုတွဲနှိပ်ပြလိုက်ရုံပဲအဲ့တော့ control E တစ်ချက်နှိပ်မယ်ဒါဆိုလို့ရှိရင်သူ့ဘာသာသူကျန်တာတွေခွဲသွားပြီးတယ်ပေါ့နော်အဲ့တော့ middle name ကိုခွဲမယ် Y ပေါ့နော် enter နှိပ်မယ် control E ဒီတိုင်းပဲ last name ကိုခွဲမယ် WINT win ပေါ့နော်ပြီးတော့ရင် control E ဒါဆိုလို့ရှိရင်ပြီးသွားပြီပေါ့ဒါကကြတော့ဒါရှိပြီးသား full name ထဲကနေပြီးတော့မှ first name middle name last name ကိုအလွယ်ကူဆုံးနည်းလမ်းနဲ့ဆွဲထုတ်တာပေါ့နော်အဲ့တော့ဒါအခုဗီဒီယိုထဲမှာကြတော့ control E သုံးပြီးတော့မှာပေါ့နော်ဒီ shortcut key control E သုံးပြီးတော့မှာ full name ထဲကနေ first name middle name last name တွေကိုဘယ်လိုမျိုးဆွဲထုတ်လို့ရလဲဆိုတော့ပြောပြပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်